हेलो मिंगड़ावा किने जा रहो किरे दाने पायलु सिद्धि चाचा की आया मशी थी ने सनका मेरा सही था ने क्यों आ मेरे लो सुई ना कुलूसी आजी का लो आ मेरे को ना ये मौ बिये दे เจตากูเนี่ยไม่ใช่แต่ว่าแม้ขณะกามินาฮะกูก็ชีวิตโชคดีไปตึกเดตึกได้ไข่กูตึกเดพี่น้องคงชะได้สิดาคงชะได้ลูกอ๋องเลยคงเนี่ยพาจองเลยตลอดไม่ลูกอ๋องเวเรป่ามาอูเมฆลากูเหมียวดล่ะสวยเนาะเลย ไม่เหมียวบ่มีกลาปอจินบ่บ่ปอจินนี่บ่เนาะไอ้สิทธิ์เนี่ยเว้ยงารู้จูซาจ๋าบ่จูซาจ๋าเลยสรแล้วอะคู่ပြောနေတာဟာปัญญากูตีနေတာမဟုတ်တူလို့လေသင်္ချာကိုသင်နေတာမဟုတ်ဘူးလို့ပြောอ่ะဘာကြောင့်လဲဆိုတော့ ปัญญาဆိုတာตรอเจဝင်းเนี่ยทีมาปัญญาဆိုတာเนี่ยตินชาဆိုတာလဲမတူဘူးဆိုတာတော့အားလုံးသိမှာပေါ့ကဲပါလေစဉ်းစားစရာလေးတွေပြောတာပါအခုတော့ကျောင်းဒီကိုကြောက်ပါတယ်ဆိုတဲ့ကျောင်းသားတွေအဲ့ဒါအတွက်လွယ်ကူအောင် အခြေခံကလေးကနေပြီးတော့စပြီးတော့သင်ပြီးမယ်ဆိုပြီးတော့စိတ်ကူးလို့အထူးသဖြင့်သင်ကြားရေးအတွေ့အကြုံရှိတဲ့ဆရာတယောက်အနေနဲ့ဒီကြောင့်ဒီသင်ကြားခြင်းကိုလိုက်နိုင်အောင်ဆိုပြီးတော့ဒါပြုစုလိုက်တာဖြစ်ပါတယ်အဲ့တော့ရောင်ဒီလို့ပြောတဲ့အပိုင်းမှာနှစ်ပိုင်းရှိပါလိမ့်မယ် တခုကတော့တရိဂံရဲ့အေရီယာများပေါ့ပြီးတော့ဘယ်လိုတရိဂံတွေလဲဆိုတော့သရံတူတရိဂံတွေအကြောင်းပါလာပေါ့နော်ဒါတပိုင်းကတော့ဆပ်ဝိုင်းနဲ့ဆပ်ဝိုင်းတွေကရှိတဲ့တောင်များဆိုပြီးတော့နှစ်ပိုင်းရှိတာပေါ့အဲ့တော့ရောင်ဒီကနံပါတ်1အမှတ်ရဖို့လွယ်တယ်လို့တချို့ကမထင်ကြဘူးဘာကြောင့်လဲဆိုတော့ စဉ်းစားတွေးဖို့နေဖို့မသိလို့အခြေခံကိုမသိလို့ခဲ့ပါလေဒါဒီအားလုံးကဒီသင်္ကန်းစာတစ်ခုကိုပြီးဆုံးအောင်လေ့လာပြီးပြီဆိုရင်တော့လွယ်သလားခက်သလားကိုယ့်အကူတာဆုံးဖြတ်ကြပါဘောကဲပထမဆုံးစပြီးတော့ပြောချင်တာကစက်ဝိုင်းနဲ့တောင်များအကြောင်းအဲ့တော့စက်ဝိုင်းနဲ့တောင်များဆိုတော့စက်ဝိုင်းကတော့ ဒီမှာအားလုံးသိတဲ့အတိုင်းနည်းနေရတယ်။ဒေါဆိုတာကဟောဒီမှာစဝိုင်းထဲမှာရှိတဲ့ဒေါနီကိုပြောပြထားတယ်။သီတာတို့ဘီတာတို့ဟာဒါစဝိုင်းထဲမှာရှိတဲ့ဒေါနီပဲ။ဒါဆိုရင်ထူးထူးခြားခြားသီတာနဲ့ဘီတာဟာဘယ်လိုတောင်းနေဖြစ်လဲ။ โอဆိုတဲ့ဘဟုကြီးကိုမြင်ရသလားဟုတ်တယ်မြင်ရမှာပေါ့โอဆိုတဲ့ဒီဘဟုကြီးမှာရှိနေတဲ့ဒေါင်းကိုဒါကြောင့်ဒီသီတာနဲ့ဘီတာကိုဘဟုကံဒေါင်းလို့ခေါ်ကြရအောင်ဟောဒီမှာလဲစင်ထရယ်အန်ဂယ်ကို ဘုဂံတောင်းဆိုပြီးတော့ရေးထားပြပါတယ်ဒီအကြောင်းကိုအရင်စပြီးတော့စဉ်းစားရမယ်အဲ့တော့စဉ်းစားစရာမပြောခင်ခေါင်းထဲမှာရှိနေတဲ့ရှုပ်ထွေးမှုတွေကိုရှင်းဖို့လိုတယ်ဟဲ့ဟုတ်ပြီအဲ့ဒီမေခွန်း 6ပုဒ်ကိုအရင်ဖြည့်ကြည့်ရအောင်ဖြည့်ကြည့်ပြီးလို့ရှိရင်
Hero, a key, Taijana, no. Okay, the loud, so ye.